မွန်နိုင်ငံရေးပါတီတွေမွန်နိုင်ငံရေးအင်အားစုတွေပေါင်းစည်းတည်ထောင်မဲ့မွန်ညညရေးပါတီအမည်နဲ့ပါတီတည်ထောင်ခွင့်လျှောက်ထားပြီးလက်ရှိမှာမွန်ပြည်နယ်အတွင်းမှာရှိတဲ့ခုနှစ်မြို့နယ်မှာမြို့နယ်အဆင့်ပါတီကော်မတီတွေဖွဲ့စည်းထားတယ်လို့မွန်နိုင်ငံရေးအင်အားစုများပေါင်းစည်းတည်ထောင်မဲ့ပါတီအသစ်ကတွဲဖက်အတွင်းမှုနှစ်ဖြစ်သူနိုင်စံတင်ကပြောပါရယ်မြို့နယ်အဆင့်ပါတီကော်မတီတွေကိုမွန်ပြည်နယ်အတွင်းမှာရှိတဲ့ရေးမြို့နယ်ချောင်းဆောင်မြို့နယ်မူတုံတန်ဖြူစီရဲ့တိုင်မြော်ပေါင်မြို့နယ်နဲ့မော်လမြိုင်မြို့နယ်တွေမှာဖွဲ့စည်းနိုင်ခဲ့တယ်လို့သိရပါရယ်ဘီလင်းမြို့နယ်အတွင်းမွန်တိုင်းသားနေတာကြောင့်မြို့နယ်ကော်မတီကိုမဖွဲ့စည်းတော့ပဲတထုံမြို့နယ်နဲ့ကြိုက်ထုံမြို့နယ်တွေမှာဇန်နဝါရီလ26ရက်နေ့မှာမြို့နယ်အဆင့်ကော်မတီတွေဖွဲ့စည်းသွားဖို့ဆုံးဖြတ်ထားတယ်လို့သိရပါရယ်ဖေဖော်ဝါရီလဆန်းပိုင်းမှာတော့ရဲကြီးအဆင့်ကော်မတီတွေအားလုံးပြန်လည်ဖွဲ့စည်းထားဖို့စီစဉ်ထားတယ်လို့နိုင်စံတင်ကအခုလိုပြောပါရယ်ပေါင်းတော်ပေါင်းတဲ့ပါတီပေါ့ကိုတော်လောဆယ်ကျွန်တော်နာမည်ပေးထားတာကပေါင်းပေါ်နေမကြသေးလို့ပါဒီဟွာပေါင်းမောင်းနည်းပါတီနဲ့နာမည်တင်ထားတယ်အခုကမော်မယ်မြို့နယ်အတွက်မြို့နယ်ကော်မတီဖွဲ့တာပါဒီနော်အမြို့နယ်ကော်မတီဖွဲ့တဲ့နေရာမှာမော်မယ်ကလည်းတခြားမြို့နယ်နဲ့မတူပါဘူးဘာဖြစ်လဲဆိုတော့ပြောလိုက်တဲ့ပါတီလောက်ကစီးပီနေတဲ့ဟာကြတော့ကျွန်တော်အတစ်ပြန်ဖွဲ့တဲ့ဘောမျိုးပဲလောက်လိုက်တယ်အတစ်ပြန်ဖွဲ့တဲ့နေရာမှာလူဟောင်းကအလုံးပယ်လိုက်တာမဟုတ်ဘူးလူဟောင်းရောလူသိရောအလုံးပါလဲဝင်လာအောင်အဖွဲ့ပေးလိုက်တယ်ဒီနေ့အဆင်ပြေသွားတာကအဲ့လိုပဲတစ်ဖွဲ့ရင်တော်တော်ရဲ့ခွဋ်တိပုံစီမင်းရမြို့နယ်ကော21ဦးပဲပါတဲ့ကဒီနေ့21ဦးနဲ့ပဲဖွဲ့လိုက်တယ်။တော်တော်ဆက်ကြတော့တော်တော်18ဦးနဲ့တော်တော်ဖွဲ့လိုက်တယ်9ဦးကျန်သေးတယ်။4ဦးကျန်သေးတာပေါ့နော်။4ဦးတော်တော်ဒီဟိုဟာပေါ့မြေဟိုဘက်ကန်းရယ်၊ဒီဘက်ကချမ်းရယ်တော်တော်ဖားမပါသေးတော့သူတို့တွေ့၄နေရာကျန်တာပြေတာပေါ့တော်တော်ဆက်။ကိုတော့ဆင်ပြေပါတယ်အားလုံးဆင်ပြေတဲ့ဒီနေ့ဖွဲ့လိုက်။ပါတီရှောက်ထားမှုအခြေအနေနဲ့ပတ်သက်ပြီးတော့လည်းနိုင်စံတင်ကအခုလိုပြောပါရယ်။ကျွန်တော်ကပါတီမှောက်ပွင့်တင်တဲ့နေရာမှာကိုပါတီမှောက်ဟိုပါပါတီတောင်ခွေပဲကျွန်တော်လျှောက်ထားတယ်အချက်တဲ့နေရာမှာသက်သက်ရာနေပြီးတော့လျှောက်ထားတဲ့လူ17ဦးကိုပုံကူရေးရနော်နောက်ကြောင်းရချင်လေးတွေပြန်လိုက်နေတယ်အဲ့ဒါပြင်းမြောက်သွားပါပြီသူလည်းအားလုံးသိပြီညတော့ကြာနောက်တလားဆိုရင်ပါတီတောင်ခွေဒီတောင်ခွေကြာတာနဲ့ကျွန်တော်ပါတီမှောက်ပွင့်တင်တော့မှာဒါတော့ပါတီမှောက်ပွင့်တင်ဖို့ကိစ္စကိုဘုရားရှင်စီမင်းကျွန်တော်ဆွဲထားပြီးတာနှစ်လရော30ရောအားလုံးဆုံးဖြတ်ထားပြီးတာအဲ့ဒါတော့ကြောက်လာတယ်အခုကျော်တော့စီစီတဲမှာလဲကျော်တော့ဖိုးတိပုံစီမင်းတိုင်းနော်30ဟို32ဦးယူပြီးကျော်တော့ဆုံးဖြတ်ထားပြီးသားအဲ22ဦးယူပြီးဆုံးဖြတ်ထားပြီးသားအဲ့တော့ကျော်တော့စီဝီတရက်ခေါ်လိုက်ရင်22ဦးယူပြီးတော့ကျော်တော့တရားဝင်တင်လိုက်တော့မောက်ပွင့်တယ်အများဆုံးကြာလာမယ်လို့မြင်တယ်မွန်ပြည်သူတွေလိုလားတဲ့မွန်နိုင်ငံရေးပါတီတွေပေါင်းစည်းနေတဲ့အပြင်မွန်နိုင်ငံရေးအင်အားစုတွေနဲ့လည်းတကယ်ကိုပေါင်းစည်းနေပြီဖြစ်တယ်လို့လာမယ့်ဇန်နဝါရီလ26ရက်နေ့မှာမွန်ပြည်နယ်အတွင်းမှာရှိတဲ့မြို့နယ်အဆင့်ကော်မတီတွေအားလုံးဖွဲ့စည်းနိုင်မယ်လို့သိရပါဗျ။မွန်နိုင်ငံရေးပါတီတွေနဲ့နိုင်ငံရေးအင်အားစုပေါင်းစည်းရေးအခမ်းအနားနဲ့ပါတီအမည်သက်မိတ်ဆက်ပွဲအခမ်းအနားကို2018ခုနှစ်စက်တဘာလ21ရက်နေ့ကပြုလုပ်ခဲ့ပြီးမွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီကနိုင်တင်အောင်မွန်အမျိုးသားပါတီကနိုင်လှအောင်နဲ့မွန်အမျိုးသားကိုစားပြုနိုင်ငံရေးပါတီအကောင့်ထဲဖော်ဆောင်ရေးအဖွဲ့နိုင်တာလန်ညီတို့ကလက်မှတ်ရေးထိုးခဲ့ပြီးမွန်နိုင်ငံရေးပါတီအသည့်အဖြစ်မွန်ပါတီကိုမိတ်ဆက်ခဲ့ပါတယ်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ကမွန်ပါတီအမည်ကိုပြောင်းလဲပေးဖို့ညှိနှိုင်းလာတဲ့အတွက်မွန်ညီညွတ်ရေးပါတီအမည်နဲ့ပါတီတည်ထောင်ခွင့်လျှောက်ထားတယ်လို့သိရပါတယ်။